အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော် unboxing လုပ်ပေးဖို့ဖုန်းလေးတစ်လုံးရှိပါတယ်ဒါဒီဖုန်းကတော့ကျွန်တော်နဲ့အခု MMTR နဲ့အသစ်လက်တွဲလိုက်တဲ့ ACT mobile and computer ပို့ပေးလိုက်တာပေါ့နော်ဘာဖုန်းလဲဆိုတော့ကြာပါတယ်ကျွန်တော်အခုပဲဒီမှာဘာဖုန်းလေးလဲဆိုတော့ထုတ်ပြပါမယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံကိုအခုမှ officially ဝင်လာတဲ့ဒီ BlackShark 4 Pro ပေါ့နော်တနည်းအားဖြင့် gaming phone ဆိုရင်တော့ global version ကိုသူကဈေး10သိန်းစွန်းစွန်းပဲလားမသိဘူး10သိန်းစွန်းစွန်းဈေးနဲ့ရောင်းပါဆိုတော့ဒီကောင်လေးကကျွန်တော်စိတ်ဝင်စားလို့ ACT mobile ကိုကျွန်တော်နှမ်းပြီး request လုပ်လိုက်တယ်သူတို့ကလည်းအကိုပို့လိုက်ပြီးဆိုတာနဲ့ဆိုတော့ရောက်ချင်းပဲကျွန်တော် unbox လုပ်မယ်ပေါ့နော် Oppo F21 Pro style သစ်လွင် selfie ပြီးဆိုတော့ကျွန်တော်ဒီနေ့ review နေကူညီပေးထားတာတော့ ACT mobile and computer နေပြီးကူညီပေးထားတာပါအဲ့တော့ဒီ BlackShark 4 Pro နဲ့ပတ်သက်ပြီးတော့ဈေးနှုန်းသိချင်တာပဲဖြစ်ဖြစ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ ACT mobile and computer ဆိုင်မှာဈေးနှုန်းလေးတွေတွားရောက်မင်းမြန်စုံစမ်းဝယ်ယူလို့ရပါတယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေ့ကနေပြီးတော့ mention လေးလုပ်ပေးချင်ပါတယ်ဗျ Okay ဆိုတော့ဒီမှာ packing လေးကတော့ဒါ damage ဖြစ်လာတာပေါ့နော်နည်းနည်းလေးပပလေးဖြစ်လာတယ်တက်တော့မရှိပါဘူးဆိုတော့ဒီမှာ C ကတော့ကျွန်တော်ကတ်ထားတဲ့ဟာလေးကို C ကိုဖြုတ်လိုက်ပါပြီဆိုတော့အခုဖုန်းလေးကိုစာပြီးတော့ unbox လုပ်ပါမယ်ACT mobile ဒီဖုန်းကြော့ဟာတွေက mic တွေချစ်စရာလေးဆိုတော့ okay unbox လုပ်ပါမယ်ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လိုပြောမလဲတကယ် reaction လိုချင်လို့ဘာမှသိချာတော့ specification မဖတ်ထားဘူးပေါ့နော်ဆိုတော့ဒီတိုင်းကျွန်တော်မြင်နဲ့တွေ့တဲ့ဟာတွေအကုန်လုံးမြင်နဲ့တွေ့တဲ့အတိုင်းပဲပြောပေးသွားပါမယ်ဆိုတော့ဒီမှာဖောက်ချင်းပဲဒီဘက်မှာအထက်ဒီဘက်ကပြောင်းပြန် okay အဲ့တော့ဒီမှာ BlackShark ဆိုတဲ့ဟာလေးတွေ့ပါတယ်ဆိုတော့ဒီ BlackShark လေးကိုခွာပါမယ်ဆိုတော့ cover ပါလာတယ်ဖုန်းကတော့ကျွန်တော်ပြီးမှထုံးစံလိုက်ကြည့်မယ်ပေါ့နော် cover game history ရဲ့ Snapdragon 888 5G 120W hyper charge 6.67 inch super AMOLED screen ပေါ့နော် 144Hz magnetic pocket trigger တဲ့ dual symmetrical stereo speaker top 1 DX ကို Mac audio ranking မှာဒီကောင်ကtop 1ရထားတယ်ဆိုတော့စိတ်ဝင်စားဖို့တော့တော်တော်လေးကောင်းသွားပြီပေါ့နော်ဘာလို့လဲဆိုတော့ဟိုတလောကကျွန်တော် unbox လုပ်ပြီးရ review လေးလုပ်ပြီးရ K50 5G လိုမျိုး quad speaker ပါတဲ့ဟာတော့မှပဲ Xiaomi က DxO Max တွေပါတယ်ဘာမှအသိဟိုနေဖြစ်တာမဟုတ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ global version လေးကို unbox လုပ်ပါမယ်ဆိုတော့ဒီမှာကျွန်တော် sticker နှစ်ခုပါလာမယ်ဒီ sticker လေးကတော့လှတာပဲတော်တော်ဟိုဘယ်လိုပြောမလဲငမန်းအကွက်ပေါ့နော်ငမန်းခွန်းနဲ့ BlackShark ရဲ့ logo ပေါ့နော်ဖုန်းကတော့ gaming phone ဆိုတဲ့အတိုင်းပဲတော်တော်လေးကိုထူထဲပုံစံတောင်းတင်းမာကြစ်ပုံစံနဲ့လာတယ် okay အဲ့ဒါလေးကိုကျွန်တော်ပြီးမှကြည့်မယ်ဒီမှာတော့ထုံးစံတိုင်းကျွန်တော်တို့ဒီ 120W adapter ပါလာပါတယ်ဆိုတော့ဒီဖုန်းကိုကျွန်တော်တို့အားသွင်းဖို့ဆိုရင်BlackShark ကကြီးညာတာ15မိနစ်လား19မိနစ်လားမသိဘူးပေါ့နော်0 to 100% ကိုမိနစ်20ဝန်းကျင်မှကြာမယ်ဆိုတော့ခုခေတ်ဖုန်းတွေရဲ့ဒီ hyper charge ပေါ့နော် Xiaomi ရဲ့ hyper charge ကတော်တော်ကြီးကိုကျန်းလာပြီလို့ပြောလို့ရတယ်ဆိုတော့ဒီမှာtype C cable လေးပါမယ်ဒါပေမဲ့ဒီကောင်ကUSB A2 type C ပေါ့နော်အဲ့လိုသွားထားတယ် okay အဲ့တော့ကျွန်တော်ဖုန်းကိုစပြီးကြည့်ပါမယ်ဆိုတော့ဒီကောင်ကပြောမှသာပြောတာဈေးကတန်နေပြီ10သိန်းစွန်းလေးပဲဆိုတော့သူ့ဈေးတန်းနဲ့တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ attraction ဖြစ်တယ်ပေါ့နော် gaming phone တစ်လုံးကိုဒီ global version ကို10သိန်းဝန်းကျင်နဲ့ရမယ်ဆိုတော့ဟုတ်ပြီအဲ့ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်စစချင်းကန်ရတဲ့ခံစားချက်တွေအကုန်လုံးပြောပါဆိုရင်တော့ဘယ်လိုပြောမလဲဖုန်းကထူတယ်ကြစ်လေးရှိတယ်နောက်ပြီးတော့သူ design ဘိုင်းမှာဒီလိုမျိုးနောက်ကမီးလေးလင်းနေတဲ့ဟာလေးက attraction တစ်ခုအနေနဲ့မြင်တယ်ဆိုတော့ဖုန်းလေးကပြောမယ်ဆိုရင် gaming phone ဘက်ကိုအရင်ရောက်နေတဲ့တင်းစွန်မဟုတ်ဘူးဒါပေမဲ့ဒီနောက်ဘက်ကိုကြည့်လိုက်မယ်ဆိုရင်ဒါဒီ BlackShark ရဲ့ logo တွေနောက်ပြီးတော့ဒီ pocket magnetic trigger တွေကြည့်လိုက်မယ်ဆိုတော့ဒါ gaming phone ဆိုတဲ့ခံစားချက်ကိုလည်းပေးနေတယ်နောက်ပြီး camera band ကလည်းအရင်မထွက်ဘူး weight ကတော့နည်းနည်းရှိတယ်ခုနကကျွန်တော်ပြောလိုမျိုးပဲထူကြစ်လစ်သွားပုံစံဘက်ကိုတိတရောက်တဲ့ဖုန်းတစ်လုံးပေါ့နော် okay အဲ့တော့ကျွန်တော်တို့ခုနကဒီသူ့ရဲ့ specification လို့တစ်ချက်ပြန်ကြည့်မယ်ဆိုရင်သူ့မှာကအဓိကစိတ်ဝင်စားဖို့အကောင်းဆုံးအချက်ကကျွန်တော် 120W ကိုပဲသတ်မှတ်ထားရပါတော့မိနစ်20နဲ့ကျွန်တော်အားအပြည့်သွင်းလို့ရတယ်ဆိုတာဒီအချိန်မှာတော်တော်လေးအဆင်ပြေတယ်သူကတော့ရေးထားတာပေါ့နော်ဒီမှာတော့ DxO Max audio ranking မှာနံပါတ်1ရထားတဲ့ဟာကိုသူကအဓိက mention ထောက်ပြထားတယ်အဲ့တော့
audio ဘိုင်းကိုကျွန်တော်စမ်းရမှာပေါ့နော်လောလောဆယ်မှာတော့သူ့ရဲ့ဒီ AMOLED 6.67 inch ရဲ့ AMOLED နဲ့ 144 Hz နဲ့ကိုကျွန်တော်တစ်ချက်အရင်စမ်းကြည့်မယ်လောလောဆယ်မှာတော့ဘာမှစမ်းလို့မရသေးဘူးဒီမှာsetup လုပ်ဖို့အတွက် power ဖွင့်ထားတော့မှရှိရပေါ့နော် okay အဲ့တော့ cover လေးတက်ကြည့်အောင်သူ့ရဲ့ cover ဘယ်လိုနေလဲလို့ cover တက်ပြီးဖုန်းကငကိုတဲ့ထူနေတော့ cover တက်ကြရမှာနည်းနည်းသူ့ cover silicone cover တော့မဟုတ်ဘူးပေါ့နော်ကျွန်တော်ဟိုတကယ် quality ကောင်းကောင်း cover ကိုသူသုံးပေးထားတယ်ပေါ့နော် okay ဆိုတော့ cover တက်လိုက်တဲ့အခါကျတော့လုံးဝဒါ baggy ဖြစ်တဲ့ဘက်ကိုရောက်သွားပြီနည်းနည်းလေးပေါ့ပေါ့ရောင်ဖြစ်တဲ့ပုံစံဘက်ကိုရောက်သွားပြီခုနကကန်ရတဲ့ချစ်ချစ်လေးလေးခံစားချက်မျိုးတော့မရတော့ဘူးပေါ့နော်နောက်ကျွန်တော် cover တက်မကန်ချင်ဘူးဘာလို့လဲဆိုတော့ဒီအနောက်က texture တော်တော်လေးမိုက်တာဒီအနောက်က texture smooth ဖြစ်ပြီးတော့ကန်ရတဲ့အချိန်မှာဒီဟိုဘယ်လိုပြောမလဲဖုန်းကိုကန်ထားရတဲ့တခြားအရာဝတ္ထုတစ်ခုခုကန်ထားရတဲ့ခံစားချက်မျိုးရနေပေါ့နော်ဒါပေမဲ့10သိန်းကျော်တန်ဖိုးရှိတဲ့ဖုန်းတစ်လုံးကတော့ cover တက်ကန်တာပဲကောင်းပါတယ်ကျွန်တော်ကတော့အများကြီးမတိုက်တွန်းချင်ဘူးလောလောဆယ်မှာတော့ဒီ Snapdragon 888 5G ဖုန်းကတော့ဒီ setup တက်လာတာနည်းနည်းနှေးနေရပေါ့နော်ဒါပေမဲ့သူ့ရဲ့ပန့်ရှိုးကိုကျွန်တော်ဒီမှာတစ်ချက်သတိထားမိရပန့်ရှိုးကတော့တော်တော်လေးသေးရဲ့အထက်မှာပါတယ်ပြီးတော့ဒီကောင်က AMOLED display ကိုသုံးထားပြင်မဲ့ Cyber fingerprint နဲ့ပဲလာတာပေါ့နော်ဒီမှာ join UI တွဲတဲ့Xiaomi ကထုတ်တဲ့ဖုန်းပြင်မဲ့ MIUI မသုံးတာဆိုလို့Poco နဲ့ BlackShark ပဲရှိမယ်ပေါ့နော် Poco ကျတော့ဒါပေမဲ့ Poco ကလည်း MIUI နဲ့တော်တော်ဆင်ပါတယ်ဒီကောင်ကကျတော့ဒီ join UI ကိုသုံးထားတယ်အဲ့တော့ကျွန်တော် global version ဖြစ်တဲ့အတွက်ဒီမှာ English မြန်မာကြိုက်တာရွေးလို့ရတယ်ဒီမှာထားပါတော့ကျွန်တော်တို့ဒါတွေရွေးလိုက်မယ် join UI user experience ဘာညာရှုပ်ပါတယ်မြန်အောင်လုပ်လိုက်မယ်အခုကျွန်တော် setup လုပ်နေတဲ့အချိန်မှာသတိထားမိရဲ့အချက်က haptic လေးကတော်တော်ကြီးကိုကောင်းတယ်ဆိုတာဒီမှာ touch haptic တောင်မှတော်တော်ရရပါတော့ဆိုတော့ကျွန်တော်တခု request လုပ်ချင်တာအခုနောက်ပိုင်းဒီဖုန်းတွေအများကြီးကျွန်တော်တို့စမ်းလာတဲ့အချိန်မှာ haptic ကောင်းတဲ့ဖုန်းတွေကXiaomi ဖုန်းတွေဖြစ်လာပြီပေါ့နော်Samsung ဆိုလည်းကျွန်တော်တို့ဒါ flagship လောက်မှပဲတက်ကင်မှာပဲ haptic ကကောင်းတယ်ကျွန်တော်တို့ဒီဘယ်လိုပြောရမလဲ Oppo တို့ Vivo တို့ဆိုရင်လည်း haptic ပိုင်းအောင်တော်တော်လေးသူတို့သိကူးမဆိုင်ဘူးပေါ့နော်အဲ့လိုဟာမျိုးကတော့ကျွန်တော်ကတော့မဖြစ်စေချင်ဘူးဘာဖြစ်ပြောဒီလိုမျိုး haptic ကိုmirrorless ပဲဖြစ်ဖြစ် budget ပဲဖြစ်ဖြစ် budget တော့မပါဘူးနိုင်ဘူးပေါ့နော်ဒါပေမဲ့ mirrorless ဆိုရင် Xiaomi ဆို Redmi Note series ဆိုရင်တော့ haptic တော်တော်ကောင်းနေပြီဆိုတော့အဲ့လိုမျိုး haptic ကောင်းတဲ့ feeling မျိုးလေးပေးစေချင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဖုန်းကိုမြင်တဲ့စသချင်းမြင်တဲ့အချိန်မှာ display ပေါ့နော်စသချင်းဒီမှာကျွန်တော် setup ဖွင့်ပြီးတဲ့အချိန်မှာ display ရဲ့အမြင်ကိုကျွန်တော်ပြောရမယ်ဆိုရင်တော့ display ကတော်တော်ကြီးကိုမိုက်ပါတယ်ဒါတော့မှဟိုကျွန်တော် 1080p ပဲရှိရပါတော့ 2K မဟုတ်ဘူး 1080p ကိုမှ okay anti flicker ထည့်လိုက်ပြီ 1080p ကိုမှတော်တော်ကြီးကိုဆူတော်ဖြစ်တယ်ဒီမှာ refresh rate က3ခုရွေးထားရပေါ့နော် ultimate ကတော့ကျွန်တော် 144 Hz နဲ့ရမယ် gamer တွေအကြိုက်ပေါ့နော်နောက်ပြီးတော့90 Hz ရမယ်နောက်ပြီးတော့ standard ရမယ်တိုးတော့ဒီ3ခုစလုံးကို auto select လုပ်ပေးနိုင်တဲ့ဟာမပါဘူးပေါ့နော်။ဘာကြောင့်မှန်းတော့မသိဘူး။အဲ့ဒီချက်ကတော့ Xiaomi ဖုန်းတွေရဲ့အားနည်းချက်လို့ထင်တာပဲ။ဒါပေမဲ့ဟိုတလောတွေ့လိုက်တဲ့ K50G လားမသိဘူး။မှတ်တော့မှမမိဘူး။ MIUI 13မှာထင်တယ်30 point ဘယ်လောက်လဲမသိဘူးအဲ့မှာ auto refresh ပြောင်းတာပါတယ်ဆိုတော့ကျွန်တော်အထင်တော့ဒီကောင်လေးနောက်ပိုင်းကျရင် auto refresh ပြောင်းတဲ့ဟာပါလာလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်ဒီမှာ display ကိုကျွန်တော်ဗာနဲ့သုံးလဲဆိုတော့ default နဲ့ပဲသုံးမယ် default ကသူ့ color scheme ကstandard data saturated ပေါ့နော်သူ saturated default အနေနဲ့ထားတာ enhanced color လုပ်ပြီးတယ်နောက် auto ကတော့ဒီ adjust color based on current lighting ပေါ့နော်ကျွန်တော်ဒီ lighting ပေါ်မူတည်ပြီးတော့ color တွေကိုပြောင်းပေးမယ်နောက် standard ကတော့ဒီ constant ပုံများတဲ့ဟာပေါ့နော်ဒါပေမဲ့သူ့ရဲ့ default ကအခုကြည့်ရအဆင်ပြေတော့ default နဲ့ပဲသွားမယ်နောက်ပြီးတော့ကျွန်တော်အခုတခုနောက်ထပ်ဆန်းကျင်တာက audio ဘိုင်းပေါ့နော်နောက်ပြီးတော့ကျွန်တော်အခုဆန်းကျင်တာ audio ဘိုင်းပေါ့နော် audio ဘိုင်းမှာကသူက ratio top 1ဆိုတော့သူ့ရဲ့ringtone ပဲဆန်းတာကောင်းပါတယ်ဘာလို့လဲဆိုတော့ copyright ဘာညာလည်းညှိအောင်မယ်ပေါ့နော် ringtone okay သူဘယ်လောက်တောင်ကောင်းလို့okay ဟဲ့ choose လုပ်ခဲ့ ringtone နဲ့ringtone တော့မဟုတ်သေးဘူးဒါရဟိုနေ့နေပဲရှိသေးတယ်အတန်ထွက်ကြီးက speaker နှလုံးပဲဗျ speaker နှလုံးပဲတင်တယ်ဒီကောင် quad speaker တော့မဟုတ်ဘူးထင်တယ်အဲ့တော့သူ mention မလုပ်ထားဘူးဒါပေမဲ့ဒီအပေါ်ဘက်မှာဒီ frame မှာအနေ speaker hole ဖောက်ထားတယ်ပေါ့နော်အောက်ဘက်မှာ speaker hole ပါတယ်ဆိုတော့ဒီ speaker နှစ်ခုကသူထားထားတဲ့ပုံစံ balance ဖြစ်တယ်နောက်ပြီးတော့
speaker placement က mic တယ် speaker placement mic တယ်ဆိုတာကျွန်တော်ဒီလိုကင်နေတဲ့ game ကိုဒီလိုဆော့နေတဲ့အချိန်မှာလက်က speaker ကိုမပိတ်သွားတော့ဘူးအဲ့ဟာလေးကတော်တော် mic တယ်အဲ့တော့ cameraပိုင်းလေးကိုကျွန်တော်ဘယ်လောက် megapixel ပါတယ်တော့မပြောတော့ဘူး direct ကျွန်တော်ဒီမှာစမ်းကြည့်လိုက်တာကောင်းမှခင်ဗျသူ့ရဲ့ sticker လေးတစ်ခုကိုပဲကျွန်တော်ဒီမှာစမ်းရိုက်ကြည့်လိုက်မယ်ပေါ့နော်နောက်ပြီးတော့ဒီဟာဒီစီကျွန်တော်ဆွဲကြည့်ပြအောင်ဒါလေးကိုတစ်ချက် adjustment လေးကိုရိုက်လိုက်မယ် okay therefore เนาะဒါ camera ကျွန်တော်ဘာမှမပြောင်းလဲပဲသူ့ရဲ့စဖွင့်ပြီးဖွင့်နေရိုက်တဲ့ therefore เนาะ gaming phone camera တော်တော်လေးအဆင်ပြေပါတယ်ဆိုတော့အခုချိန်မှာဒီဖုန်းကဝယ်တင်လားမဝယ်တင်ဘူးလားဆိုတော့မေးခွန်းတွေလည်းထွက်လာနိုင်တယ်ပေါ့နော်ဒါပေမဲ့အခုဘာမှ setup လုပ်ရသေးခင်နည်းနည်းလေးနွေးလေးကိုခံစားကြရတယ်အဲ့တော့10သိန်းစွန်းလေးဗျာ10သိန်းစွန်းဆိုတော့ဒီနေရာမှာသူ့ရဲ့အဓိကပြိုင်မဲ့ဖြစ်မှာ K50 gaming ကလည်းတော်တော်ကြီးကိုကောင်းတဲ့ကောင်ဆိုတော့ဒီကောင် Snapdragon Super ဖြစ်သွားမယ်ဟိုကောင် Snapdragon 8 Gen 1ဆိုတော့အဲ့အပိုင်းလေးတွေလည်းကွာသေးတယ်ဘာပဲပြောဒီ BlackShark 4 Pro ကကျွန်တော်မြင်ပြောမှဆိုဒီ gaming phone ထဲမှာ gamer တွေအတွက်ရွေးချယ်စရာ option နောက်ထပ်တစ်ခုတိုးလာတဲ့ phone တစ်လုံးလို့ပဲပြောရင်ကျွန်တော် review ကြရင်ပြန်တွေ့ပါမယ်ဆိုတော့ကျွန်တော် video ကိုကျွန်တော် YouTube မှာဆော့ပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကျွန်တော် ဆော့ပြီးကြည့်နေတယ်ဆိုတော့ကျွန်တော် YouTube channel လေးကို subscribe and notification on ထားပေးဖို့လည်းဒီနေ့